Yeah, we don't need a baloo yet. Yeah, yeah. Yeah, yeah. No baloo yet. Okay. Come on. Come on. Come on. ကျွန်တော်တို့ကျွန်တော်တို့ဒီပြလိုက်တဲ့ဒရုန်းပေါ့နော်ကျွန်တော်တို့ကရနီဘီနဲ့ကမြို့တစ်မြို့တင်းစစ်စီစီမှာဂျမာတီပြီးတော့ပြုတ်ကြတာဒရုန်းပေါ့နော်အဲပြင်ဆင်မှုအတွက်US 1300ပေါ့ဘာလို့လဲဆိုတော့ချက်ချင်းပြင်ဆင်ပါတယ်ဘာလို့ဆိုတော့စစ်စင်ရေမြို့တင်းကအရင်ရေးကြီးနေတယ်ကျွန်တော်တော်လင်းတက်ဖွဲ့တွေမှာဒါကျွန်တော်ပြောတာဒီဒီစီးတဲမဟုတ်ဘူးလိုအပ်နေတာအများကြီးပဲကားတွေလိုအပ်တယ်ဘာလို့ဆိုတော့လေရင်နဲ့စက်တနတ်နဲ့သူတို့ရဲ့ဒရော့ဘုံးတွေထိတော့ကားတွေအစီးလိုင်းပျက်စီးတာရှိတယ်ထိခိုက်ဒဏ်ရာရရဲဘော်တွေရှိတယ်ဒီခုလိုဒရုန်းဂျမာတီသွားပြီးပြက်
25% ကျွန်တော်တို့ကအနေနဲ့တော်တော်ယူရုံးကန်စူးစမ်းမနေထားတယ်မှာဒီ drone ကြီးပညာနဲ့ GPS system တွေပေါ့ကျွန်တော် upgrade လုပ်ဖို့လိုတယ်ကျွန်တော်က commercial grade တွေပဲကျွန်တော်လောစေဒီ military grade တွေပေါ့ဗျာအခုတရုတ်ပါဝင် the American ပါဝင် Australia စတဲ့အင်အားကြီးနိုင်ငံတွေရှိရကျွန်တော်တို့ရဲ့နူးဒေါ်လာယူကိုအပြည့်အပြတ်အမှန်နဲ့တရားဘက်ကနိုင်ရခြင်းနဲ့ဆိုရင်နိုင်ရစေခြင်းနဲ့ဆိုရင် regional ဒေတာတွေမှာတင်းကျပ်မှုတကယ်ပေါ်ပေါက်လာစေခြင်းနဲ့ဆိုရင်ကျွန်တော်တို့မှာလိုအပ်နေတာကနည်းပညာရအချို့သောဒီ supporting တွေလိုအပ်တာပါအဲ့တော့ရောက်ရှိနေတဲ့တက်ဆိုင်နိုင်ငံအသီးသီးကပညာတတ်တွေပေါ့အချို့ဆိုရင် ကျွန်တော်တို့တက်နိုင်ရင်ဒီ commercial grade တွေနဲ့ကျွန်တော်တို့သွားနေရတဲ့အခက်အခဲတွေကြောင့်အခုဆိုရင် အမြန်ဆုံး ဒီ passive jump snake ရဲ့ဆိုးရွားရုပ်ကမ်းလာတဲ့လုံဆောင်ချက်တွေကိုကျွန်တော်ကန့်တတ်နိုင်မယ်ဒီစနစ်ကြီးကိုဖြိုဖျက်နိုင်လိမ့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရှိကိုကူညီပေးလိုက်ပြီးသူအားလုံးကျေးဇူးတင်ရင်းနဲ့မြန်မာတော်လိုင်းရေနွေဦးတော်လိုင်းရေကိုစောင့်ကြည့်နေတဲ့စီးရေးသူတွေဒီအားလုံးသိစေချင်လို့ကျွန်တော်တို့ဟာရှေ့သမျှအခက်အခဲတွေကိုကြော်လွှားပြီးတော့ရတဲ့သမျှနီးလန်းပေါင်းစုံတုံးပြပြီးတော့ကျွ
ဒါဒရုန်းနဲ့ဒရုန်းနဲ့ကျွန်တော်တို့အခုဒီနွေးတော်လိုင်းရင်းမှာဒီဖက်စစ်အချမ်းဖက်တွေခြေမွေးရင်းမှာအင်တာမအဒီတက်ရောက်မှုရှိစေခဲ့တာတော့ဒီဒရုန်းစစ်ဆင်ရေးပေါ့နော်။ဒါဒီဘက်နိုင်ငံတွေကတော့ဒါတော့စိုက်ပျိုးရေးအတွက်ဒီမျိုးစစ်ကျေချတာတွေနဲ့လိုအပ်တဲ့တစ်တော်တွေထိန်းသိမ်းဆောက်ရှောက်ဖို့အတွက်ဒီဒရုန်းတွေပညာကိုအသုံးပြုကြတာပေါ့။ကျွန်တော်တို့မှာတော့ကြီးလီစနစ်က
ကျမ်းဖက်တည်းရဲ့ရန်စွဲကိုခြေမွေးအတွက်အသုံးပြုခဲ့ကြတာအထက်မှာဒီ drone နည်းပညာလည်းတစ်ခုအပါဝင်ဖြစ်တယ်ပေါ့အခုဆိုရင်ဖက်စစ်တပ်ဘက်ကလည်းပဲရုရှားနဲ့အီရန်တို့ဖက်ကနေရရှိလာတဲ့နောက်ဆုံးပိတ်ဖြစ်နိုင်ခြေရှိတဲ့နည်းပညာတွေအသုံးပြုပြီးတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကို counter attack ပေါ့ပြန်ပြီးတော့တံပြန်တိုက်ခိုက်မှုတွေကိုဆောင်ရွက်လာတွေ့ရပါတယ်ဒီသဖြင့်တော့ကျွန်တော်တို့အော်တချို့ drone နည်းပညာအားဖြင့် GPS system ကိုအမြင်ကြီးတွေအကောင်းစားကြီးမသုံးနိုင်သေးတဲ့ drone တပ်ဆင်တိုက်ခိုက်တဲ့တပ်ဖွဲ့တွေအတွက်ထိခိုက်စေတာကတော့တရုတ်နဲ့အီရန်ဘက်ကနောက်ဆုံးလာရောက်ဖက်စစ် jump pack တပ်ကိုတပ်ဆင်ပေးထားတဲ့ jumper system ရဲ့ frequency တွေကိုမကျော်နိုင်တာပေါ့နော်သူတို့ frequency တွေနဲ့ထောက်ထားလိုက်ရင်ကျွန်တော်တို့ဘက်ကပြန်မတက်နိုင်တာလေပြန်တက်နေနေပြုတ်ကျသွားတာတွေထိခိုက်ဒဏ်ရာတွေရှိပါထိခိုက်ဆုံးရှုံးနိုင်ရှိပါတယ်ဆိုတော့အခုကျွန်တော်တို့ဘက်ကလည်းရသမျှနီလိုင်ပေါင်းစုံအသုံးပြုပြီးတော့ဖက်စစ် jump pack တပ်ရဲ့ jumper system ကိုကျော်လွှားနိုင်တဲ့နည်းပညာတွေတဖြည်းဖြည်းဖွံ့ဖြိုးရရှိလာပြီဖြစ်ပါတယ်အခုနိုင်ငံတကာကကျင်းပနေတဲ့နိုင်ငံတကာလူမျိုးကြီးညီလာခံလူနေရာမျိုးမှာနိုင်ငံရေးဝန်ကြီး NUG နိုင်ငံရေးဝန်ကြီးဒေါ်စင်မအောင်ရဲ့တန်တမန်နီးရပါနတ်လိမ်မာတိမ်မွေ့မှုနဲ့ဆွဲဆောင်စီယူနန်စောနေပေါ်မူတည်ပြီးတော့တော်လိုင်းတပ်ဖွဲ့တွေကိုအလေးသာစေမဲ့ဤပညာတွေနိုင်ငံတကာကပံ့ပိုးပေးလာမယ်ဆိုရင်တော့အခုလက်ရှိလေခဲတဲလဲဖြစ်နေတဲ့3နှစ်ကျော်ကြာဖက်စစ်အကြမ်းဖက်မင်းအွန်လိုင်းရဲ့ PC အုပ်ချုပ်မှုကိုအဆုံးသတ်နိုင်မဲ့နည်းလမ်းတွေကိုဒီ drone ကအမြင့်မားဆုံးထောက်ကူပြလိုက်လိမ့်မယ်လို့ကျွန်တော်သတ်ဆမိပါတယ်။ဒါကြောင့်လဲဆိုတော့ဈေးစကားအရတတ်နိုင်နေရှိတယ်။တော်လိုင်းတပ်ဖွဲ့တွေထိခိုက်နိုင်ခြင်းနည်းတယ်။ဒါပေမဲ့လည်းဖက်စစ်ချမ်ပတ်တက်တီရဲ့တပ်စခန်းတွေကိုခြေမုန်းနိုင်စွမ်းမကားတော့တော်တော်လေးထိခိုက်စေသလိုကျွန်တော်နဲ့အင်တာဗျူးလိုက်တဲ့ဖန်စီရမိတဲ့စစ်တုံးပန်းတွေပဲပြောလာတဲ့အချမ်းပဲဖက်စစ်တက်လက်ပါစီတွေရဲ့ပြောစကားအရသူတို့ဟာလည်းတော်လိုင်းတပ်ဖွဲ့တွေရဲ့ drone ကိုအလွန်ကိုထိတ်လန့်ခြောက်ခြားနေရဆိုတော့ကျွန်တော်တို့သိရှိရဖြစ်တဲ့တကြောင်ဖက်စစ်ဂျမ်ပက်စနစ်ကြီးအမြင့်ပြုတ်နိုင်ဖို့ drone နည်းပညာ drone တပ်ဖွဲ့တွေ drone နဲ့တိုက်ခိုက်နိုင်စွမ်းတွေကိုပုံမအဆင့်မြင့်တင်ဖို့ပြည်သူအားလုံးကနိုင်ငံတကာအစိုးရတွေကဝန်ဝင်ထောက်ကူပေးဖို့ကြိုးစားကြဖို့လိုတယ်လို့ကျွန်တော်တင်ပြချင်ပါတယ်